ကျွန်တော်တို့သမဇင်တိုင်းသုံးပုတ်တစ်ဆက်ပါမယ်ခင်ဗျာအလင်းကားကြောစွာဆရာကြီးနှစ်ဦးရဲ့တခြင်းတပုတ်စီရယ်ဆရာအဲ့ဒီဆရာကြီးနှစ်ဦးနဲ့ခစ်ပြိုင်ပေါ့လေနှစ်ပုတ်ရင်းသုံးပုတ်ဖြစ်တယ်လို့ကျွန်တော်ဒီရှိတယ်မှာခဏခဏပြောဘူးပါတယ်ဆရာတက်သူဆိုအဲသူ့တော့မှာတော့ မြတ်တန်ကွန်မြတ်လင်းပေါ့လေအဲ့နှစ်ပုတ်ရင်းသုံးပုတ်တင့်ကြအောင်ရင်းနေတဲ့ပုံကမြတ်ဖြစ်ပါတယ်အဲ့အဲ့ဒီဆရာတက်သူဆိုရဲ့တပုတ်အားလုံးသုံးပုတ်ပါခင်ဗျာလူငယ်များပြန်ပြီးတော့တိဆိုမှာဖြစ်ပါတယ်လူငယ်ဆိုတာအသက်ရွယ်ကိုပြောတာမဟုတ်ပါဘူးအခုနောက်ပိုင်းဆိုမဲ့ပြည်သာရှင်များကိုပြောတာပါခင်ဗျာအတန်သက်ပေါ့လေအတန်ဟောင်းနဲ့ပါတယ်ပေါ့တိပိတာပုဂ္ဂိုလ်နဲ့ပါတယ
ရှူစားနားဆင်ခန်းစားပြီးလဲပါလို့ကနဦးတင်ဆက်မဲ့တခြင်းဟာအလင်္ကာကျော်စွာစိန်ဝေလျံဆရာကြီးရဲ့တင်းများစွာတဲ့ဟာတပုတ်ဖြစ်တဲ့ဒုက္ခဒုက္ခကလည်းကြော်တယ်နောက်ပိုင်းလဲကြော်စဲဖြစ်ပါတယ်ဂရိထီအောင်ကိုဆိုလို့မစဲဖြစ်နေကြပါတယ်အဲ့ဒီတခြင်းလေးကိုတင်ဆက်ပါမယ်မူလတေးသံရှင်အိုဘက်တကြူရှင်စာတစ်ချိန်လုံးကအင်မတန်ခေစားခဲ့ပါတယ်ခုလဲဆိုနေကြစဲဖြစ်ပါတယ်အဲရေဒီယိုမူရတော့အမကြီးတင်မြဒီဆိုပါတယ်ကျောင်းနှံတက်ပြားအနေနဲ့ရတော့ခင်စန်းကြည်ရဒီဆိုပါတယ်ခင်ဗျာခုအဲ့ဒီဗမာသားကောင်းတာဖြစ်ပါစေဗမာသားကောင်းတာဖြစ်ပါစေဆိုတဲ့ဥစ္စာခုကသားကောင်းနေအများကြီးနဲ့အကျော်ဒီရပုဂ္ဂိုလ်တွေနဲ့လက်တွဲပြီးတော့အတော်ဒီအတက်ဒီစုပြီးတော့နိုင်ငံတကြီးတည်ဆောက်နေတဲ့အခြေဖြစ်တဲ့အတွက်သားကောင်းနေဒီရတီတဲ့ပို့ပြီးတော့ရှိလာပါစီတော့ရဲ့လို့မနဒီကောင်းနေပေါ့လေရည်ရွယ်မျှော်မှန်းပြီးတော့ဒီသချင်းလေးကိုပြန်ပြီးတော့ဖော်ထုတ်ပါတယ်သားကောင်းဆိုတာအဲသူ့နေပယ်သူ့ကန္တအတီးဒီမှာရှိပါတယ်အဲ့ဒီသားကောင်းနေပေါ်ထွန်းမှုလိုပါတယ်ဒါကိုအဲချစ်ချင်းမေတ္တာလေးနဲ့ဆက်လျင်းပြီးတော့ပေါ့လေဆရာကြီးကရေးဖွဲ့ခဲ့တာဖြစ်ပါတယ်ခုတော့ခိုင်စင်ရဲ့အတန်လေးနဲ့ထပ်မံခန်းစားနားဆင်ပေးလဲပါလို့ရာခုမေလို့ဟဲ့
ตุเลยาดีเนี่ยก็บายีๆผิดแต่ปกปู่ปอนเนาะอํานันจี้ได้ญาณเนี่ยอํานันจี้ได้ปัญญาไปไสเนี่ยปกปู่ผิดไปเลยตุเตเลยาญาซวาเลยอ่ะเปลี่ยนลาเมย์สุดะทะชินเลวกูเปลี่ยนเลยติดใส่ไปเลยโหรุงก็รอเสียได้เป้ญาซวามาบ่เลยเสียมวยทุกข์แก่เดอจ่อเลยาดีญาซวาชีไปเลยจนเราเวอูจิรอโหรุงก็เตกตัวญาจีนาวกูญาจีบ่เลย ตุเล่ป่าบาเดเอ้ไอ้คิดเปลี่ยนชื่อไผ่นี่มาโชว์ได้จ้ะเดกรุงก็รอกูสู้อ๋องเนี่ยอาตันเนี่ยจ้ากระจาบาเดท่าช่อเรดิโอมามะเป็ดล้วนน่ะผิดบาเดเปลี่ยนล่ะมั้ยเดกูรอวาทนาชินทันบ่เลยกวางชวยงวยตะเซมเนี่ยอาตันเนี่ยเปลี่ยนพี่รอถ้ามาชุบเมฆคันซาน่าเสร็จไปเลยบาลูก ကျွန်တော်တို့သမဇင်မှာပဲနှုတ်ဆက်တဲ့သင်ဖြစ်ပါတယ်အဲ့ဒီသင်ရတော့အားလုံးသိပြီးဖြစ်ပါတယ်ခင်ဗျာအလင်ငါကြောစွာမြို့မှာငင်းရဲ့တေးများစွာတွေဟာခုမင်္ဂလာဆောင်တွေမှာဆိုရင်မဆိုးမနေရလို့ကိုဖြစ်နေအောင်ဆိုးနေကြတယ်ချစ်တာပဒါနာဖြစ်ပါတယ်ရေးတာတော့ချစ်တာပဒါနာအဲကျွန်တော်တို့ ပမာသာဆစ်စစ်နဲ့ပမာလူပြပြသသထွက်မယ်ဆိုရင်တော့ချစ်တာပဒါနာပေါ့လေတဏိတာနဲ့ဖတ်ရပါတယ်ခင်ဗျာတိတိတာနဲ့မရပါဘူးအဲတန်ပြင်းနဲ့ဖတ်ရပါတယ်တန်ညှင်းနဲ့မရပါဘူးအဲအဲ့ဒီချစ်တာပဒါနာကိုရောင်းနှန်းတပြားအနေနဲ့နောက်ပိုင်းခေတ်တည်းမှာကျွန်တော်တို့အမကြီးဒေါ်တင်နေမြနဲ့အင်မတန်ကြော်ခဲ့ပါတယ်အဲခုအလင်းတဲ့နဲ့အတွက် ရင်ဝင်ရန်ထွန်းရဲ့အတန်လေးနဲ့ပြန်လည်ထပ်မံရှုမြင်ခံစားနားဆင်ပြလေပါလို့
Yamania, Shrivo Moma Sanguya, Tata Tata Barana Lu, Soji Mari Maui, Tata Tata Barana Lu, Soji Maui, Do Nago, Deo Yamania, Shrivo Moma Sanguya, Tata Tata Barana Lu, Soji Maui. จะจะดาวรานาลูสู้ยิมมาเรมาวเยอคูเลจิเมนาวเลจะจาวาซูมาวเยอคูเลจิยาเรนาวเลจะจาวาซูมาวเยปะดูเพ่เปเมมะเพ็ดเตตะเลใส่มาแม่มะเพ็ดปะดูเพ่เปเมมะเพ็ดเตตะเลใส่มาแม่มะเพ็ดนาวยูลาโดเล มาอุดุโลจิงกวยนาวยูลาโดเลมาอุดุโลจิงกวยตะหยอกเมียนาตะหยอกมีมะตินในเดทะเมเมยซีตะปวยตะหยอกเมียนาตะหยอกจีกาฉะตะเหมะตะบองลิหามะเปียวตีไนเดยาจันจิงคาเวดูดวยนะเปียมองเมจีเซลูโลผู้ชวยละกะมูเตวะกะ ยอดีเนตะมูมวยยงเยชะพูลิกุนเนชิกะวะลองไนเนฉันตะเหมะอาจารย์ใหญ่เมเปตูเยบวยโยลิกะยุมะทาวมองเนฉะจาวะลานาลุทีมีเด Good, it's a carrot.